ဒဏ်ရာရီနဲ့လမ်းမှာလဲကျနေလို့ရဲကဆေးရုံကိုခေါ်လာခဲ့တဲ့အမျိုးသားဟာသူ့ကိုကုသပေးနေတော့မှပဲအနားမှာရှိတဲ့သူတွေကိုကက်ကြီးနဲ့လိုက်ထိုးလို့ရဲပါဝင်လူ6ဦးဒဏ်ရာရသွားပါတယ်ဒီကနေ့မနက်ပိုင်း 3:00 လောက်ကလိုင်းသားရဆေးရုံမှာဖြစ်ပွားခဲ့တာပါဒဏ်ရာရသွားတဲ့6ဦးတည်းက2ဦးကိုအတွင်းလူနာအဖြစ်ကုသထားရပေမဲ့မစိုးရိမ်ရဘူးလို့လိုင်းသားရဆေးရုံဦးကြီးကပြောပါတယ်အေးသူကတော့ဟာသူ့ဟာသူပုံမှန်ပရိုစီဂျာနဲ့ရဲကလာပို့တယ်ပို့တဲ့ရဲလည်းမပြန်သေးဘူးပေါ့နော်ကျလက်စေးနေတော့သူ့ရဲ့ကြောတဲ့တရားကိုခေါင်းရဲ့တရားတွေကိုစေးကြောပြီးတော့ချုပ်ဖို့လုပ်တဲ့အချိန်မှာသူကဆရာမတွေ tree ရတယ်ကက်ကြီးတွေပါတာဟောတော့မလားဟုတ်ကဲ့ဟုတ်ကဲ့အဲ tree ပေါ်လူနာသူ့ရဲ့ dressing tree တွေကကက်ကြီးနဲ့သူကယူပြီးတော့ဟောအိုင်နာထပြီးတော့ခုံမွားထပြီးတော့ရမ်းပြီးတော့ထိုးပြီးတော့အဲနဲ့ဖတ်သွားတာဟာအဲအဲအနုဒါသူနာပြူလေးလက်မောင်းဖေးကိုချက်ချီသွားတာရယ်နောက်ပြီးရဲမှုကင်းရဲရတော့ကြောဘက်ကိုထိုးမိထားတဲ့အားလေးရဲ့နောက်နားမှာလူနာစောင့်တက်ရှိနေကောင်မလေးတယောက်ကိုလည်းအဲ့လိုနောက်ကြောပြင်ထိုးမိတာလေးရဲ့အဲ့ရင်းနဲ့အဲ့ကောင်မလေးကတော့နည်းနည်းအတွင်းလူနာဥပေးတာပေါ့ဆိုးတော့မဆိုးရင်ရောပေါ့နော်ဆေးရုံကိုရောက်လာပြီးဒဏ်ရာရီဆေးကြောပေးချိန်မှာအဲ့ဒီလူနာအမျိုးသားကဂရင်ကားနဲ့ရုတ်တရက်ထားထိုင်ပြီးဆေးပန်းထဲကကကြေးနဲ့အနားမှာရှိတဲ့လူတွေကိုလိုက်ထိုးခဲ့တာပါကကြေးနဲ့ထိုးပြီးဆေးရုံအပြင်ကိုထွက်ပြေးဖို့ကြိုးစားတဲ့အချိန်မှာတော့ဖမ်းမိခဲ့ပါတယ်ဒီလိုကကြေးနဲ့ထိုးတဲ့သူဟာစားတောင်းတဲ့တခုမှရန်ဖြစ်လာခဲ့တာဖြစ်ပြီးရက်သေးတာလည်းတောက်စားထားတယ်လို့စေယုံကြီးကပြောပါတယ်။သူကပုံမှန်တခုခုကြောင့်တော့ပုံမှန်နာတော့ဒေတာရဲ့ဘာကြောင့်ပုံမှန်လဲတော့တော့အကြောင်းတခုရှိမှာပေါ့အရက်တောက်ခါကလည်းပါတယ်ဟုတ်ပြီနော်။အကြောင်း cost လည်းအဲငကူကတည်းရှိရှိကြတော့လမ်းမေးရလို့ဆိုတော့ကျွန်တော်လည်းမသိဘူးပေါ့ယူနေတဲ့လူလားကောင်းတဲ့လူလားတော့မသိဘူးခင်ဗျာကျွန်တော်လည်းအဲ့ဒါတော့